ก้ายตยาลิหลอยแอ่อายุมุนาอยู่ชะเป็นเนศาสนาโทเน2552ခုကောဇာတက္ကရာ1380ပြည့်နှစ်နောင်တကူလဇန်9ရက်ခရစ်နှစ်2009ခုဖေဖော်ဝါရီ3ရက်တောက်ချာနေ့ညနေချမ်းအချိန်မှာရဘုံတိုင်းဗဟမြို့နယ်ပန္တိတာရမရွှေတောင်ဘုံသာသနာရိပ်သာအတွင်း၌19ကျင်းမြောက်မြေယာဒီကာလပုဒ်ရင်ခြင်းမှုအရှင်သူသန္တသန္တသတ္တနာမြင့်ဖြစ်ကြတဲ့ရှင်သာမဏေများတိလာရှင်များသူတော်ရှင်သူတော်ကောင်းများအတွက်ဓမ္မဒါနဓမ္မလည်းဆောင်အဖြစ်ဖြင့်အဆိုးကိုနိုင်အကောင်းပိုင်ဆိုတဲ့တရားလေးတို့ရဲ့အာယုံမျိုးရအဆိုးကိုနိုင်အကောင်းပိုင်ယရနာသုံးပါးလုံးရဲ့ဂုံတော်အနန္တတွေကိုတွေ့ရပေါင်းကြည့်လိုက်ရင်တရားသဘောအားဖြင့်နှမျိုးတည်းအနန္တရေလိုမရအောင်အများကြီးရှိကြပေမဲ့စကားအနေအချင်းခွဲပြောလိုက်ရင်အများကြီးရှိနေကြပေမဲ့တရားတော်အပြင်မှာတော့နှမျိုးတည်းအစိုးမှန်သမျှအလုံးနိုင်ပြီးချင်းအစိုးမှန်သမျှအလုံးကင်းပြီးချင်းအကောင်းမှန်သမျှပြည့်စုံချင်းအကောင်းမှန်သမျှပိုင်ချင်းအစိုးနိုင်ချင်းအကောင်းပိုင်ချင်းဆိုတဲ့အဲ့ဒီကုံတော်နှစ်ပါးထဲမှာအလုံးအကျုံးဝင်ကြတယ်စကားအနေနဲ့အများကြီးခွဲပြောတော်တယ်တရားအနေအားဖြင့်နှစ်ခုတည်းရဲ့တရားရဲ့စွမ်းဆောင်ချက်ကလည်းအလုံးတရားပေါင်းကြည့်ရင်အဲ့ဒီနှစ်ခုပဲအစိုးကိုနိုင်ခြင်းအကောင်းကိုပိုင်ခြင်းလူသားအလုံးရဲ့တူညီတဲ့ဆန္ဒပါလေတရားပေါင်းကြည့်အဲ့ဒီနှစ်ခုတည်းပဲစကားအနေအားဖြင့်အမျိုးမျိုးခွဲပြီးတော့ပြောကြညာဆိုလည်းတရားသဘောအားဖြင့်တော့နှစ်မျိုးတည်းရဲ့အဆိုးမှန်သမျှကင်းချင်တယ်အကောင်းမှန်သမျှပြည့်စုံချင်တယ်ဒါလူသားအလုံးရဲ့တူညီတဲ့ဆန္ဒဘယ်လိုမျိုးပဲဖြစ်ဖြစ်ပဲပါသားပဲဖြစ်ဖြစ်ပဲသူပဲဖြစ်ဖြစ်လူအလုံးရဲ့တူညီတဲ့ဆန္ဒကဒါပဲတရားအားဖြင့်ပေါင်းကြည့်တယ်အဲ့ဒီနှစ်ခုပဲအဆိုးမှန်သမျှကင်းချင်တာရဲ့အကောင်းမှန်သမျှပြည့်စုံချင်တာရဲ့ဒါပဲအခုလိုတရားအလုံးလုံးကြတာလေအဲ့ဒါပဲအဆိုးတွေကင်းဖို့အကောင်းနဲ့ပြည်စုံဖို့အတွက်လောက်ကြံလာတယ်အဆိုးတွေပါအလုံးတရားပေါင်းကြည့်ရင်ဒီကနာမှာနှမျိုးပါပဲဒုက္ခရဲ့ကိလေသာရဲ့နှမျိုးဒုက္ခဆိုတာကခိုးခြင်းနာခြင်းသိခြင်းစတဲ့ခန္ဓာဒုက္ခပြောတယ်ကိလေသာဆိုတာကလောဘဒေါသမောဟဝစီတဲ့လောကဆင်းရဲမှန်သမျှအဆိုးမှန်သမျှတို့ရဲ့အကြောင်းရင်းတရားခံဖြစ်တဲ့ကိလေသာတွေအပူအရှုပ်တရားတွေဒုက္ခကိလေသာဒါတော့ပါဠိပေါ့ပါဠိဖြစ်ပေမဲ့နားရင်ပြီးတော့နှုတ်ကြိုးနေကြပါတယ်မြန်မာလူချင်းချင်းကတော့ဆင်းရဲခြင်းနဲ့ပူလောင်ခြင်းပေါ့ဆင်းရဲခြင်းနဲ့ပူလောင်ခြင်းဟာဒီခန္ဓာမှာအဆိုးဆုံးဖြစ်တဲ့အရာပဲဒုက္ခရဲ့ကိလေသာရဲ့ဆင်းရဲခြင်းပူလောင်ခြင်းဆိုတဲ့ဒုက္ခကိလေသာဟာဒီခန္ဓာမှာအဆိုးဆုံးဘုဒ္ဓဆရာတို့သားတွေက
ခန္ဓာမှာအစိုးဆုံးတစ်ခုရှိနေတယ်အကောင်းဆုံးလည်းရှိတယ်အကောင်းဆုံးဆိုတာကသီလတမာတိဝိပဿနာပညာမတရားဖို့တရားနဲ့ဆက်တွယ်ပေးတဲ့မတရားဖို့တရားရဲ့အကြောင်းဖြစ်တဲ့ဒုက္ခအဒုက္ခသိဉာဏ်ဉာဏ်ကြောင့်ဖြစ်တဲ့သီလသမာဓိဝိပဿနာတရားအဲဒီတရားဆောင်အာရိယဒီခန္ဓာမှာအကောင်းဆုံးရအကောင်းဆုံးဒါဖြင့်အစိုးဆုံးရှိမှလည်းသိတယ်အကောင်းဆုံးရှိမှလည်းသိတယ်ဟုတ်တယ်အစိုးရမှမရှိဘူးဆိုရင်အလုံးအကောင်းကြီးပဲဖြစ်နေမယ်ဆိုရင်တရားအလိုအထုတ်ကိုလည်းလုံးဝမဟုတ်ဘူးကုသိုလ်ရင်ခြင်းမှုသင်္နန်းဆိုတာလည်းလောက်စရာလုံးဝမဟုတ်ဘူးယရနာသုံးပါးဆိုတာလည်းလောကထဲမှာပေါ်လာဖို့လုံးဝမဟုတ်ဘူးအစိုးရရှိနေလို့ဒါအဲ့ဒီအစိုးရကိုပြင့်မှအဖြစ်ထားပြီးတော့မှတရားအလုံးလုံးကြရရဲ့ကောင်းမှုပြုကြရရဲ့ဒီအစိုးရကိုပြင့်မှထားပြီးတော့လောကတည်းရဏသုံးပါးရဲ့ပေါ်ပေါက်ပြီးတော့လာတော့အစိုးရဟာအကောင်းရဖို့အတွက်တောင်းအားကြီးအစိုးရအကောင်းဉာဏ်များရဖို့ဉာဏ်များရဖို့အတွက်တောင်းအားကြီးသမာဓိဖြင့်လူတွေဘာလုံးနေကြသလဲလို့ကြည့်လိုက်စကားတစ်ခေါက်ပဲပေါင်းပေါင်းပြောလိုက်လူတွေမပြီးနိုင်တဲ့အပြက်ကြီးကိုပြင်းနေရင်းနဲ့မဆုံးနိုင်တဲ့အပုခီးကိုဖြတ်တန်းနေကြတယ်။စကားတစ်လုံးနဲ့စကားတစ်ခေါက်နဲ့ပဲပေါင်းပြောနိုင်လို့ရတယ်။လူတွေဘာလုံးနေကြလဲ။အာမပြီးနိုင်တဲ့အပြက်ကြီးကိုပြင်းနေရင်းနဲ့မဆုံးနိုင်တဲ့အပုခီးကိုဖြတ်တန်းနေကြပါလေ။မပင်းနဲ့အပြက်ကြီးကိုပြင်းတယ်ဆိုတာကစာဝတ်နေရေးကျမ်းမာရေးစီးပွားရေးအလုပ်တွေလုပ်နေကြတာပြောတာဒီလုပ်တွေလုပ်တာလဲကြာလာပြီဘယ်တော့မှမပြီးပါဘူးနောက်ထပ်တစ်သက်လုံးဆက်လုပ်တယ်ပြီးမှလည်းမဟုတ်ပါဘူးနောက်ဘဝတွေဆက်ပြင်းလို့လည်းပြီးမှလည်းမဟုတ်ပါဘူးဘာလို့များပြင်းလို့မပြီးနိုင်တာပါလေပြင်းနိုင်ပြင်းနိုင်ပြက်တယ်ပြိုကျတယ်ပြောင်းလဲတယ်ကုန်ခန်းသွားကြတယ်ဘာတစ်ခုမှအမြဲတမ်းဆုပ်ကန်ထားလို့မရဘူးပြင်းနိုင်ပြင်းနိုင်ပြက်ပြက်တိုင်းပြက်တိုင်းပြင်းပြန်လိုက်ပြက်လိုက်ပြက်လိုက်ပြန်လိုက်နဲ့ပြီးနိုင်တယ်မရှိဘူးအဲ့လိုမပြီးနိုင်တဲ့အပြက်ကြီးကိုပြင်းနေကြတယ်မဆုံးနိုင်တဲ့အပုခီးဖြတ်တန်းတယ်ဆိုတာကကိလေသာမကင်းသေးတာကိုပြောတာကိလေသာမကင်းသေးတာကိုပဲမဆုံးနိုင်တဲ့အပုခီးကိုဖြတ်တန်းသွားနေကြတယ်မနေ့ပြန်ပဲဖြေတော့မလိုလိုနောက်လာရောက်ရင်ပဲဖြေလာတော့မလိုလိုကြီးလာရင်ပဲဖြေလာတော့မလိုလိုမြောင်းနေပြီမဲ့ဂျာလေးပူလေးကြီးလေးပူလေးအဘွားရောရောမသွားဘူးဘာလို့မရောတာပါလဲတိတိတာအူရှင်ကရောမှမရောပဲမဆုံးနိုင်တဲ့အပူကြီးကိုဖြတ်တန်းသွားနေကြတယ်ဒီလည်းမဆောင်ဘူးဖနဲ့လည်းမရှိဘူးရေဘူးလည်းမပါဘူးဆွတ်ဆွတ်ကိုခုံပြေသွားနေကြရှိလဲပူတာပဲမရှိလဲပူတာပဲဒါလေးရှိရင်တော့အေးမှာပဲလို့ညှော်လင့်ထားပြင်နဲ့ပိုးတောင်ပူနေတယ်အာမရှိတာပဲအေးပါတော့ကွာမရှိအောင်လုပ်ပြလိုက်ပါမယ်လို့ပြန်တော့မရှိတော့လဲပူတာကိလေသာရှိတာကိုဒါရောက်ကိလေသာမကင်းသေးတာကိုပဲမဆုံးနိုင်တဲ့ပုခီးကိုဖြတ်တန်းသွားနေကြလေအဲတော့ခုနစကားနှစ်ခုနဲ့ပြန်ရှင်းပြောပေါ့ဒုက္ခရဲ့ကိလေသာရဲ့မပြင်းနိုင်တဲ့အပြက်ကြီးကိုပြင်နေရတယ်ဆိုတာကခန္ဓာဒုက္ခ
မဆုံးနိုင်တဲ့အဖို့ခီးကိုဖြတ်သန်းနိုင်နေရတယ်ဆိုတာကကိလေသာဒုက္ခနဲ့ကိလေသာဒါပဲပြောတာဒုက္ခကိလေသာအဲ့ဒါတည်းနဲ့ပတ်လုံးနေကြရတယ်ပတ်တပြန်ကြတဲ့ပြန်ပတ်တပြန်ကြတဲ့ပြန်ဆိုတာမျိုးလိုပဲနှစ်ပါးလုံးနောက်ဆုံးတော့လူကရုံးတာပဲလူကတော့ဘုန်းကြီးနောက်ပဲဆုံးဘုံဘုံလဲပြီးတော့မှာပေါ့မြေကြီးကတော့ဆုံးချငိုးပြီးတော့နေရတော့လူကဆုံးပြီလေတရားဆက်ဆိုးဆုံးဖြစ်တဲ့ဒုက္ခနဲ့ကိလေသာအဲ့ဒါကိုပဲခုနစကားလေးနဲ့ပြောလိုက်တာမပြင်းနိုင်တဲ့အပြည့်ချီကိုပြင်းနေရင်နဲ့မဆုံးနိုင်တဲ့အပူခီးကိုဖြတ်သန်းနေကြတယ်ဒုက္ခနဲ့ကိလေသာနှမျိုးမှာဒုက္ခကတော့ဆောင်တင်းလို့မရဘူးဥချင်းကပုံမှာပဲထားပြီးလို့မလို့ဘူးနာချင်းတန်နာမှာပဲထားပြီးလို့မလို့ဘူးရှိတ်ကုလို့ရတာကလည်းကံကအသက်ရှင်ခွင့်ပြီးတော့လေးပဲရှိတ်ကုလို့ရကံကအသက်ရှင်ခွင့်မပြီးတော့ပါဘူးသေလို့အောင်ပဲနာပါတော့မယ်ဆိုတာဆိုတဲ့အခါဘယ်ရှိမှမတူတော့ဒါပြည့်လည်းမလို့တရားမဲ့အချိန်ရောက်လည်းတည်မှာပဲဒါကြောင့်ခန္ဓာဒုက္ခကတော့ရှောင်တင်းလို့မရပါဘူးကိလေသာကတော့ရှောင်တင်းလို့ရပါလေကိလေသာဆိုးတော့ဆိုးတယ်သို့တော်လည်းရှောင်တင်းလို့ရရှောင်တင်းလို့ရပေမဲ့ဒုက္ခတဲ့ကိလေသာကပိုးဆိုးတယ်လူတယောက်ကိုမိုက်တာကွာရိုက်တာကွာအဲ့လိုပြောလဲရတာကိလေသာကြောင့်ပြောခံရတာဒုက္ခကြောင့်မဟုတ်ဘူးကိလေသာကြောင့်ပြောခံရတာဒီကလေးကွာမိုက်တာရိုက်တာအဖေမမကြီးအမေမမကြီးဆရာမမကြီးသမောင်းမမကြီးတော်တော်မရိုင်းတာပဲလို့ပြောခံရတာကိလေသာကြောင့်ကိလေသာရှိုးပေမဲ့ရှောင်တင်းလို့ရတယ်ရှောင်တင်းလို့ရပေမဲ့ဖြစ်လာရင်တော့ဒုက္ခတွေရှိုးတယ်ဟုတ်တယ်လောကမှာအခက်ခဲဆုံးအရာဟာကိလေသာပဲအခက်ခဲဆုံးသောအရာဟာကိလေသာလောကထဲမှာအရှုပ်ထွေးဆုံးသောအရာဒီကိလေသာလောကကိုတက်တနာမျိုးစုံဖန်တီးလို့ဖန်တီးနေကြတာဟာကိလေသာကျန်ကျန်သာသာနေခြင်းရဲ့တားနဲ့ပျော်ပျော်ရွှင်ရွှင်နေခြင်းရဲ့တားနဲ့ငြင်းငြင်းချမ်းချမ်းနေခြင်းရဲ့တားနဲ့နေခွင့်မရအောင်ပူလောင်ချောက်ချားအောင်လုပ်နေတာကကိလေသာအဲ့ဒီကိလေသာကလောကသိပ္ပံကြီးတယ်နဲ့သူတေသနာလုံးလို့လည်းလုံးဝမရနိုင်ဘူးရှိနေရလဲအမှန်ပဲရှိပေမဲ့သိပ္ပံကြီးနဲ့သူတေသနာလုံးလို့ကတော့ဘယ်လိုနည်းနဲ့မှလုံးလို့မရဘူးကွန်ပျူတာတက်တဲ့အချိန်လဲလုံးဝမသိရမြင်ရမတွေ့ရဘလို့စွန့်နေပြောပြောကြည့်နေတာကတော့လောကကြီးနဲ့ဘလို့မှသိအောင်လုံးလို့မရဓမ္မနည်းနဲ့ဗုဒ္ဓဓမ္မနဲ့တွဲခွင့်ရတဲ့ပုဂ္ဂိုလ်များသာဓမ္မနည်းနဲ့သိခွင့်ရကြတယ်။သတိရှိရတာဉာဏ်နဲ့စူးစမ်းကြည့်မှကိလေသာရှိမှသိရတာကိလေသာတကယ်ရှိနေတာလဲအမှန်ပဲ။ဒါကြောင့်အဲ့ဒီကိလေသာရှိရတာနဲ့လောကီနည်းနဲ့သူတေသနာလုံးလုံးမဖြစ်တကယ်ရှိတာလဲအမှန်သူကြောင့်လို့လောကကြီးရဲ့ကြောက်ရွံ့ထိတ်လန့်တုန်လှုပ်နေကြတယ်။လူလူချင်းလည်းကြောက်ရတာပဲ။သာသာချင်းလည်းကြောက်ရတာပဲ။သာအမိချင်းလည်းကြောက်ရတာပဲ။ဇနီးမောင်နှံချင်းလည်းကြောက်ရတာပဲ။မိတ်ဆွေချင်းလည်းကြောက်ရတာပဲ။လူလူချင်းကြောက်ရတာကိလေသာကြောင့်သက်ရှိတတဝါရဲ့အချင်းချင်းကြောက်နေကြရတာပဲလေအဲ့ဒီကိလေသာကြောင့်ကိလေသာတွေများလာတဲ့အခါသံမဲ့တွေထံမှာဓာတ်တွေကူပြီးတော့အပုရှင်ညာလာသံမဲ့တွေလည်းသိုးသဘောတွေပြပြလာတဲ့ကိလေသာအရှင်ကြောင့်
ကိလေသာသူရဲ့ကိလေသာတွေညလာတဲ့အခါတိစ္ဆာနေထားလဲကူတာပဲနတ်ချေထားလဲကူတာပဲတမတ်နေထားလဲကူတာပဲလူရဲ့ကိလေသာကိုနေနေနိုင်လာရင်ထိဆုံးနိုင်လာရင်အကောင့်တ်ချင်းထုတ်ယူနိုင်အကောင့်တ်ချင်းထုတ်ယူနိုင်လို့အကောင့်ကြီးပေါ်တော့ပြီးအစွမ်းပြနိုင်ပြီဆိုရင်အဲ့ဒီအကောင့်တ်ချင်းဟာတိရစ္ဆာန်တို့နတ်တို့တန်လဲကူးသွားတာပဲတဲ့မဲ့တပင်တော်တော်စသည်လည်းပဲဓာတ်တည်ကူးသွားတယ်သူလည်းအကောင့်နေပြပြလာရတယ်ကိလေသာတိတ်ထူလာတဲ့အခါရုပ်ဝတ္ထုတွေပါအကုန်လုံးပြောင်းလဲပေါက်ပြန်နေတာပြောင်းလဲပေါက်ပြန်တာကြောက်စရာကြီးလန့်စရာကြီးအကုန်ဖြစ်လာတော့အဲ့ဒီကိလေသာကိုထိန်းဆုံးနိုင်လာပါလေဓမ္မနိတ္တိပဲရှိတယ်။ကိလေသာကိုစုထုတ်ဖယ်ရှားနိုင်တဲ့နေရာလဲဓမ္မတ္တိပဲရှိတယ်။ဒါကြောင့်ကိလေသာရှောင်တင်းလို့ရတယ်။ရှောင်တင်းလို့ရလို့ပဲအခုလိုကိုယ်ငြိမ်းတဲ့ဘောလို့ရတာမဟုတ်လားဗျာ။ဒုက္ခရှောင်တင်းလို့မရသလိုကိလေသာကရှောင်တင်းလို့မရရင်ဒီလိုကိုယ်ငြိမ်းဘောလို့မရပါဘူးဗျာ။ဒီလိုဒီလိုက်ရှင်လေးတွေဘောလို့မရပါဘူးဗျာ။ဆောင်တင်းလို့ရလို့တာဝဲလို့ဖြစ်တာပါတရားဤတဲ့မှာတရားချင်းစဉ်တဲ့မှာအကောင်းဆုံးဖြစ်တဲ့တရားကတတိတရားလို့အထုတ်တဲ့ခါဒီတတိကိုမလွတ်တန်းခံရရတယ်တတိဟာတရားဤတဲ့မှာအကောင်းဆုံးအဲ့ဒီတတိကကိလေသာနဲ့ဆောင်တင်းပုံကြီးစနစ်ကိုပြတယ်ကိလေသာဆိုတဲ့အဆိုးတွေနဲ့ဆောင်တင်းခြင်းရဲ့တတိညာညာကြိုင်ပါတတိဖြစ်လာရင်ကိလေသာကျင်းသွားတယ်ကံနဲ့ခွာနဲ့ခြင်းနဲ့ချုပ်နဲ့ကိလေသာပေါ်လာရင်တတိပျောက်သွားတယ်ကျင်းသွားတယ်တတိပေါ်လာတာနဲ့ကိလေသာပျောက်သွားတယ်ကျင်းသွားတယ်ဆိုပြန်ကြည့်လို့ရတယ်တကယ်အကောင်းတာတော့တတိကအကောင်းတာပါဒါပေမဲ့သူ့ကိုများများမတုံးတော့တတိယပျောက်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 သွားတော့သူပြောရင်ကြည့်လိုက်တာလည်းပေါ်လာမှာပဲတိုးလာမှာပဲပွားလာမှာပဲအဲ့ဒါဆိုရင်နောက်စကားတစ်ခုပြန်ပြီးလဲအောင်ပေါ့လူဆိုတာဘာလို့ရမှာလဲအဆိုးဆုံးကိုဖြတ်ကျော်၍အကောင်းဆုံးကိုနှိုက်ယူရမည်ဒါလို့ရမှာမပြောတာခုနကတုန်းကမပေးနိုင်တဲ့အပြက်ကြီးကိုပြင်းနေရတဲ့မဆုံးနိုင်တဲ့အဖို့ကြီးကိုဖြတ်သန်းနေတယ်ဆိုတာကလုံနေချတာကိုပြောတာလူတွေလုံနေချတာကိုပြောတာအဆိုးဆုံးကိုဖြတ်ကျော်ရဲ့အကောင်းဆုံးကိုရအောင်နှိုက်ယူနေရမေးဆိုတာကလုံနေရမှာကိုပြောတာလူလုံရမှာကိုပြောတာရှိပါတာကတရားအတိတ်တည်းမရှိသူတို့ရဲ့သာမားအပြည့်လုံနေကြတာကိုပြောတာဒီလုံနေကြတဲ့ပုံစံအတန်းတားသွားလို့ကတော့အဆိုးကြီးကြောက်ပြန်နဲ့အဆိုးကဂျာလီတိုးလေဂျာလီတိုးလေတိုးမှာပါပဲအကောင်းကြီးလိုချင်နေမဲ့အကောင်းကြီးကတော့ဂျာလီဝေးလေဂျာလီဝေးလေဝေးမှာပါပဲအဆိုးဆုံးကိုဖြတ်ကျော်၍အကောင်းဆုံးကိုနှိုက်ယူရမည်ဆိုတဲ့လုပ်ရမယ့်အလုပ်ကိုလုပ်တဲ့အခါမှာတော့အဆိုးရဂျာလီဝေးလေဂျာလီဝေးလေဂျာလီရော့လေဂျာလီရော့လေဂျာလီနဲလေဂျာလီနဲလေအကောင်းကြီးဟာဂျာလီတိုးလေဂျာလီပွားလေဂျာလီများလေဂျာလီမြင့်လေအဲ့ဒီလိုသာဖြစ်ဖြစ်ဖြစ်ကြတာအဆိုးဆုံးကိုဖြတ်ကျုံ၍အကောင်းဆုံးကိုနှိုက်ယူရမည်နေ့စဉ်နေ့စဉ်ကုသိုလ်တွေလိုခြင်းယတားနဲ့အားကိုးရမယ့်တရားကြီးလိုခြင်းယတားနဲ့ဘာလို့မရတာလဲတော့ဆိုးဆုံးကိုမဖြတ်ကျော်နိုင်လို့ပါမောင်ပဲလူတို့မဘဲလူတို့ကိုသူတို့လုံးအောင်ပဲဘဝရဲ့အနှစ်ကဒါပဲရှိတာအရေးကြောင့်ကိုမအားကိုးစရာဒါပဲရှိတာဆိုတော့မအားဘူးညကျွန်တော်တို့မှလုံးတည်းသိများတယ်လုံးတည်းသိရှိုံလို့လုံးတည်းရှုပ်မအားမလက်တည်းဖြစ်မလုံးနိုင်သေးဘူးညသမန္တသူဟာသောဝန်ခံတာကကျွန်တော်ကျမမှာ
အဆိုးဆုံးကိလေသာကိုဖြတ်ပန်းနိုင်တဲ့အံ့အားမရှိပါဘူး။အမြဲတမ်းကိလေသာအောက်မှာထူထောင်နေရပါတယ်။အမြဲတမ်းကိလေသာအောက်မှာကြာကြာဝတ်နေရပါတယ်။ကျွန်တော်တို့ကျမတို့မှာအဲ့ဒီကိလေသာကိုထိုးပေါက်နေလောက်ဖြတ်ကျော်နေလောက်တတိဥသိတဲ့ဓမ္မအံ့အားမရှိသေးပါဘူးလို့ဝန်ခံရရောက်သွားတယ်။အခုလိုသင်္ဍာနဲ့တက်တရားတရားအထုတ်ကောင်းမှုတွေလုပ်လို့နေကြတယ်ကအဆိုးကိုဖြတ်ကျော်ဆုံးဤစနစ်တယ်နော်ဒါအကောင်းကိုနှိုက်ယူဖို့ဤစနစ်တယ်နော်ဒီခန္ဓာထဲမှာအဆိုးဆုံးရှိတယ်အဆိုးဆုံးမှာဖြတ်ကျော်လို့ရကိလေသာကရှောင်တင်းလို့ရတယ်ဒုက္ခကရှောင်တင်းလို့မရပါနဲ့ကိလေသာကရှောင်တင်းလို့ရရှောင်တင်းလို့ရတဲ့ကိလေသာနဲ့ရှောင်တင်းလို့မရတဲ့ဒုက္ခအပေါ်မှာညာနဲ့အနိုင်ယူအဲ့ဒါကိုပဲတရားအလုံးလုပ်တယ်လို့ခေါ်တာဗျတရားအလုံးလုပ်တယ်တရားအထုတ်တယ်ဆိုတာအဲ့ဒါပဲဗျရှောင်တင်းလို့ရတဲ့ကိလေသာနဲ့ရှောင်တင်းလို့မရတဲ့ဒုက္ခအပေါ်မှာညာနဲ့အနိုင်ယူအဲ့ဒါကိုတရားအလုံးလုပ်တယ်တရားအထုတ်တယ်အဆိုးကိုနိုင်ပြီးတော့အကောင်းကိုပိုင်ဖို့ရအတွက်ကြိုးစားတယ်လို့အဲလိုခေါ်ပါတယ်တရားလိုအထုတ်တဲ့ကတတိကအညာပဲလေကိလေသာနဲ့ရှောင်တင်းတဲ့အခါတတိကပင်မအားပဲတတိအညာကိုကံလိုက်တာနဲ့သီလသမာဓိပညာဆိုတဲ့အတိတရားကအားရတာတန်းစီပြီးတော့ပေါ်လာကြတယ်တတိအညာလေးကိုကမိအောင်ကင်ဖို့ပဲအရေးကြီးတယ်အညာမိသွားရင်သီလသမာဓိဉာဏ်ပညာဟောဒီခန္ဓာထဲမှာအကောင်းဆုံးဖြစ်တယ်တရားဆောင်အားတကိုယ်တည်းအများကြီးရရှိလာမှာအများကြီးတိုးပွားလာမှာဒါကြောင့်အဆိုးဆိုတာဒုက္ခနဲ့ကိလေသာပြောတာဆိုတာကိုကောင်းကောင်းခံရမလို့ကိလေသာအဆိုးဟာရှောင်တင်းလို့ရတယ်တတိအရင်ခံနဲ့သီလသမာဓိကျူစားလိုက်တဲ့အခါသီလအားနဲ့သမာဓိအားနဲ့ပညာအားနဲ့ရှောင်တင်းလိုက်တော့စိတ်တည်ငြိမ်တဲ့ငြိမ်ချမ်းသမာဓိဆောင်အားရရဒီတော့စိတ်ငြိမ်တော့ငြိမ်ချမ်းတော့ဉာဏ်တွေပေါ်ရကြတရားအထုတ်တယ်တရားအလုံးလုံးတယ်သမာဓိရအောင်လုပ်တယ်ဆိုတာစိတ်မှန်လေးကိုပြတာတုတ်တာလောကမှာမှန်နှစ်ဖက်ဥဒ္ဓဟုမြင်ရတဲ့မှန်တရားမတုတ်ဘဲနဲ့ဒီတိုင်းထားလိုက်ရင်ညကလည်းမြင်နေမယ်ဆိုရင်မာနကပ်ပြီးတော့မျက်နှာရဲ့ကြည့်လိုက်ပြတ်ပြတ်ဆုံးမြင်ရဘူးလှုပ်ကလေးတော့မြင်ရတယ်ပါမတဲ့တဲ့ကွက်ကွက်မမြင်ရအဲ့ဒါလို့တော့ပဲစိတ်ကလည်းသမာဓိမရှိရင်စိတ်အရည်အသွေးကြာဆင်းသွားတယ်စိတ်အရည်အသွေးညံ့သွားတယ်ပြီးတော့မှသမာဓိပြတာမတုတ်တော့ဉာဏ်ကမပေါ်ဉာဏ်မပေါ်တော့အနာကတ်ကြည့်ပြီးမှပါမအမှန်တိကွက်မရခုနပြောတဲ့အပြစ်ကြီးပြင်နေတာဘာမှလည်းမရှိခုနပြောတဲ့အပူကြီးဖြတ်တန်းနေဆိုတာလည်းဘာမှလည်းမရှိဒါကြောင့်ဆိုတာလည်းဘာမှလည်းမစင်စားဖြစ်တမာရီကြရာမတုတ်တော့မှဘာတခုမှအမှန်သိခွင့်မရကြောင်မရနဲ့စိတ်ကိုပေါ့လို့ပြည်လွှားနေရဒီလည်းကြလည်းမရှိလမ်းကြောင်းလည်းမရှိအစီအစဉ်လည်းမရှိစိကုပ္ပါဒိုဟောတိုဒီတိုင်းနဲ့ပြေလွာတာနဲ့တဘောကုတ်ပါမှာမာမာတစ်ဖက်ဖက်ကပြေတာသုံးလိုက်မယ်ဆိုရင်မာလည်းပြောင်းနေအောင်စင်ကြအောင်လုပ်ထားမယ်ဆိုရင်မာကမန္တာလည်းကောင်းမယ်ဆိုရင်ပြေတာမသုံးတဲ့ဘက်ကနေမျက်နှာရေကလေးကြည့်လိုက်စာပြက်ပြက်သားသားမြင်ရတယ်မျက်နှာမှာရှိတဲ့ဒီအကုန်မြင်ရတယ်။ဝိညာဉ်ဘောက်လေးတွေရှာကုန်မြင်ရတယ်။
အဲ့ဒါမျိုးလည်းသမာဓိတရားလေးများသုံးလို့တတိဝရိယတွတ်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 ပြီးတော့မှလက်ကျင်ပေးလိုက်လို့စိတ်ကလေးတွေငြိမ်လာရင်ဘောလောင်မိုးလေးတွေငြိမ်လာရင်သမာဓိတရားနဲ့တုတ်ထားလိုက်လို့ဖြစ်သွားတယ်အဲ့ဒါဆိုညာကပေါ်လာတယ်ကတ်ကြည့်လိုက်ရင်အာအကုန်သိပဲရုပ်ဆိုလည်းသိနာလို့ပြောလိုက်လည်းအကုန်သိအာနိစ္စပြောလည်းသိအာဒုက္ခပြောလည်းသိဒါတော့လည်းသိအပလန်နဲ့ဆိုလည်းသိညာလန်နဲ့ဆိုလည်းသိအလုံးအကြောင်းနဲ့အကျိုးနဲ့ရှင်းသွဲပြီးတော့ချက်ချက်ရရဲ့တည်သွားတယ်။နေရထင်ရတာဘယ်လိုငင်းချမ်းမှမသိအမတန်ရေးချမ်းရှုပ်ရှက်ကပွားသနာကျဲနေတဲ့ပုဂ္ဂိုလ်ရဲ့စိတ်မျိုးနဲ့မတူတော့ပါဘူးအရေးသေးရသိကောင်းနေရထင်ရတယ်လေအမတန်ပေါ်ပါပါလောလောလာနေနေချမ်းချမ်းမတရားပေါ်တရားနိဗ္ဗာန်မရသေးခင်တောင်မှပဲနေရထိုင်ရတာအနေတတ်တယ်အနေရဲတယ်ဆောင်းအားရရတရားသမားရရအောင်လုပ်တာကရှောင်းတင်းလို့ရတဲ့ကိလေသာနဲ့ရှောင်းလိုက်တာပါဒီတော့ဉာဏ်ပေါ်လာမယ်ရှောင်းတင်းလို့မရတဲ့ဒုက္ခအပေါ်မှာဉာဏ်နဲ့အနာယူလိုက်မယ်ဒုက္ခအပေါ်မှာဉာဏ်နဲ့ဆိုင်ကြည့်လိုက်တော့အကျဉ်းများစွာလုံးမလိုက်တဲ့အခါကျတော့ခန္ဓာရဲ့အနိစ္စဒုက္ခအနတ္တသဘောလေးတွေပဲပြည့်ပြည့်စုံစုံမြင်ခွင့်ရစောစောကညောင်းတယ်လို့လို့ကြိုက်တယ်လို့လို့ထုံတယ်လို့လို့ကျင်တယ်လို့လို့နဲ့နာဒုက္ခလေးတွေရှိစိတ်မြင်လို့ညံပွက်လာတော့အဲ့ဒီဘုံမှာလုံးမလိုက်တော့နာကျင်ကြိုက်ခဲမှုတွေပေါ်မှာဉာဏ်ကနိုင်သွားတော့အောင်ပဲရသွားတယ်ငြိမ်းချမ်းမှုတွေရတဲ့အမှန်တရားရသွားတယ်။ကိုရှိတဲ့အရှိတည်းအရှိတည်းကြီးစုသုံးသက်ဆုံးပြနိုင်တယ်။သွားအားတကူကြီးတက်သွားတယ်ရ။အဲ့ဒါကိုပဲရှောင်းတင်းလို့ရတဲ့ကိလေသာနဲ့ရှောင်းရှောင်းတင်းလို့မရတဲ့ဒုက္ခအပေါ်ဉာဏ်နဲ့အနိုင်ယူအဲ့ဒါတရားအလုံးလုံးတယ်လို့ခေါ်တာ။အဲ့တော့အစိုးနဲ့အကောင်းဆိုတာတွန်တွင်းနေတာပဲ။စောစောကပြောသလိုပေါ့အဆိုးရှိလို့သာအကောင်းတရားကိုရအောင်ယူနေကြရတာအဆိုးကြီးအကောင်းလိုချင်သူရဲ့ပြတ်မှတ်ပဲလောကအဆိုးဆိုတာဉာဏ်မရှိတဲ့ပုဂ္ဂိုလ်အတွက်တော့ဒုက္ခရောက်တတ်တယ်ဒုက္ခရောက်ကြောင်းကုန်ပြတ်ကြောင်းပေါ့ဗျာဉာဏ်မရှိသူအတွက်အဆိုးကြီးကုန်ပြတ်ကြောင်းဉာဏ်ရှိသူအတွက်အစိုးဒီကုန်တက်ကြောင်းအကောင်းတွေရခြင်းပြည့်စုံခြင်းအကြောင်းသာဖြစ်တယ်။ဟုတ်တယ်အစိုးဒီမှမရှိရအောင်ဘယ်လိုဖြစ်တော့မှလည်းဗျ။အစိုးဒီရှိနေလို့ကအစိုးကိုစိန်ခေါ်ပြီးတော့ဓမ္မဆိုတဲ့ဆောင်းအပ်တဲ့ဘုဘရအောင်လို့ကြားတယ်။အစိုးဒီဆိုတာဒီခန္ဓာတက်ကအစိုးဒီကုနာပြောတဲ့ဒုက္ခကိလေသာပေါ့။အပြင်ဘက်မှာလည်းအဲ့ဒီကိလေသာအရှင်လေးကြောင့်အပူဟတ်တာတွေအစိုးရအများကြီးပဲယနေ့မြမောက်ခေတ်မှာကပ္ပလူသားတွေကိုစိန်ခေါ်လာတယ်မဟုတ်လားကပ္ပကြီးပုံနေလာပြီကပ္ပကြီးပုံနေလာပြီနဲ့ညတော်နေကြကပ္ပရာဒီဥတို့ပြောင်းလဲဖောက်ပြန်မှုတွေများလွန်းနေပြီဆိုပြီးတော့ညတော်နေကြသိပ္ပံပညာအလွန်ထွန်းကားတဲ့အတိုင်းကြီးတွေတော့ကောင်းမွန်ပြီးတော့ခံနေကြရတဲ့အရှင်ရောက်လူသားတွေကိုစိန်ခေါ်တာလောကီသိပ္ပံဤပညာတွေကိုပါစိန်ခေါ်လာတယ်အားပြိုင်လာတယ်ကဘာကြီးပုံနေလာပြီပုံနေလာပြီတဲ့ကဘာရာတိဥရုကြောင်းလဲပေါက်ပြန်မှုကြီးညှလွတ်နေပြီညှလွတ်နေပြီသိပ္ပံပညာထွန်းလာတဲ့တန်ပြီကြီးတွေတချို့တန်ပြီကြီးတွေတော့ကောင်းမွန်ပြခံရပါတယ်သိပ္ပံပညာရှင်တွေပြောတာကတော့ကာပွန်တိုင်း outside နေ့စဉ်တစ်ကမ္ဘာလုံးကထုတ်လွှတ်နေတဲ့စေယုံမျိုးစုံစက်မှုလုံးမမျိုးစုံကထုတ်လွှတ်လိုက်တဲ့ကာပွန်တိုင်း outside တွေဘောဒကာရီကထုတ်လွှတ်လိုက်တဲ့ကာပွန်တိုင်း outside တွေအဲ့ဒါတွေကစက်မှုလုံးမှာကျေပြန့်ရင်ကျေပြန့်တယ်လို့အဲ့ဒီတံခွေတွေကလည်းကျေပြန့်လာတယ်။ကဘာသစ်ပင်တွေကနိုင်အောင်မဆုံးနိုင်ကြတော့ဘူး။အံထွက်ကုန်ကြပြီ။ရှံထွက်ကုန်ကြပြီ
အဲ့ဒီအငွေတွေကြောင့်မလို့ကဗ္ဗယာတိဥဒ္ဓပြောင်းလဲပေါက်ပြန်မှုတွေများတာကဗ္ဗအပုရှိနေတတ်တာဒါသိပ္ပံပညာရှင်တွေပြောတာပေါ့ဒါကြောင့်တို့ကဘာလို့မလဲဆိုတော့ဆက်ရောက်ကြီးတွေတည်မယ်ကဗ္ဗနဲ့အောက်ဆက်တွေကိုသူဆုပ်ယူကြမယ်သူတို့တကယ်တည်ပြည့်ရင်တောင်မှကဗ္ဗထဲကျွတ်သိပ်ပြည့်ကျန်နေတဲ့ဒီတတ်တွေလိုက်ပြီးတော့ကုံအောင်ဆုပ်ဖို့လည်းမလွယ်ပါဘူးဗျတရားကပြောတာကတော့လောကထဲမှာလူသားပဒနာပါလောကထဲမှာလောကသတ္တဝါအမျိုးမျိုးရှိရမှာလူသားပဒနာသတ္တဝါကဗာကြီးကိုဆိုးအောင်လေလူတွေကပဲအဓိကလုပ်နေကြတယ်ကဗာကြီးကိုကောင်းအောင်လေလူတွေကပဲအဓိကလုပ်နေကြတယ်လောကမှာသုက္ကတောတက္ကတောဆိုလူတွေအကြောင်းပြတတ်မှတ်တာလေဒီပြန်တတ်တော်ရီယာသူဟာနေသူဘာမှသုခတက်ကမရှိဘူးလူဒီမှာသာရှိတယ်လူဒီကိလေသာထူပြောလို့အကောင်းဉာဏ်မြဲလာရင်သုခကိလေသာထိန်းနှံလို့အကောင်းဉာဏ်မြဲလာရင်တက်ကလူကပဒနာလူဒီကိလေသာထိန်းချုံနိုင်မှုအာရိယာရော့သွားတဲ့အခါမှာကိလေသာအပူငွေတွေကိုတိတ်ပြီးတော့စီးမဲ့ကမ်းမဲ့လွတ်လာတယ်ကြည့်ရတာပုံငွေတွေကိုအတင်းအကျုံမရှိလော့လာယနေ့မြတ်ခင်မှာအဲ့ဒီလွတ်မှုတွေတအားများနေတယ်လောဘကိုအတင်းအကျုံမရှိလော့မြင်ရတယ်လည်းမဟုတ်ဘူးလေမမြင်ရပြီနဲ့တပ္ပတိကတော့တို့ဆိုးတယ်ကြာတူပါဒေါသအပုံငွေတွေကိုစီးမဲ့ကမ်းမဲ့လော့မြင်တော့မမြင်ရောမမြင်ရပြီနဲ့သူ့ရဲ့အရှိန်တတိကအပ္ပတန်ပြင်းလာရမောဟအပုံငွေတွေကိုအတင်းအကျုံမရှိလော့ဣတမေစေတ္တစရကိလေသာအပုံငွေတွေကိုအထင်အကွမရှိလော့ဒါတော့လောကကြီးဟာကိလေသာအပုံငွေတွေပြတ်သိပ်ပြတ်ချက်နေပြီခုနသိပ္ပံပညာစကားနဲ့ပြောရင်တော့တကယ်ကာဗနအောက်ဆက်ကကိလေသာတွေပါကိလေသာစရကာဗနအောက်ဆက်သိပ္ပံနည်းလက်ထုတေသနာလောလောကမရတကယ်ပြတ်သိပ်ပြတ်ချက်နေတာလည်းသိချင်တယ်အဲ့ဒါတွေကိုစုတ်ထုတ်ဖယ်ရှားနိုင်တဲ့နည်းရလဲဓမ္မအလုပ်တစ်ခုပဲရှိတယ်အဲ့ဒါတွေကိုစုတ်ထုတ်ဖယ်ရှားပြည့်နိုင်တဲ့နည်းရလဲဓမ္မအလုပ်တစ်ခုပဲရှိတယ်ဓမ္မကသာစုတ်ထုတ်ဖယ်ရှားပြည့်နိုင်ပါသိပ္ပံနည်းနဲ့စုတ်ထုတ်လို့လဲဒါကဘယ်လိုမှတန်ရမှာဒါကြောင့်ကမ္ဘာအခက်အခဲကိုဖြည့်ရှင်းပေးဖို့ဗုဒ္ဓဓမ္မနဲ့တွေ့တဲ့လူသားတိုင်းမှာအားလုံးတာဝန်ရှိတယ်ဗုဒ္ဓဓမ္မနဲ့တွေ့သူဟာကဗ္ဗအခက်အခဲကိုဖြေရှင်းပေးဖို့အတွက်တာဝန်အရှိဆုံးပုဂ္ဂိုလ်များဖြစ်တယ်။အဲ့ဒီတဘောကိုဟောတော်တော်တုန်းကလေတော်တော်တုန်းကဆိုမြေယာကြီးကပေါ့မြန်မာပြည်ကိုလက်ဆောင်လာပေးတဲ့ဧည့်သည်ကြီးမှတ်မိဦးမှာပေါ့မြန်မာပြည်ကိုလက်ဆောင်လာပေးတဲ့အထူးဧည့်သည်ကြီးလေဘယ်သူလဲဆိုတော့လူနာမင်းနဲ့ပြောတော့မစ္စတာနာခေပေါ့ကွယ်မစ္စတာနာခေပလူနာမည်နဲ့ပြောတယ်လက်ဆောင်လာပြီးတော့စဉ်းစားကြည့်ပေါ့ကဗာမထေရဝါဒဗုဒ္ဓသာသနာထွန်းသားဆုံးတိုင်းပြည်ကိုလာပြီးတော့အဆိုးဆုံးနာခေပါလာလောက်တာလေဆိုတာလေညာနေစဉ်းစားကြည့်ပါလားတတိလာပြီးတော့အာမေတ္တာလာတောင်းတာပါကဗ္ဗမခေခေအချက်တည်းဖြစ်နေပါလေအသင်တို့သားတို့မှာတာဝန်အရှိဆုံးပါဆိုတဲ့သဘောနဲ့လာပြီးတော့တတိလပေးတာကဗ္ဗအခေခေကိုအသင်ဗုဒ္ဓဓမ္မနဲ့တွေ့တဲ့လူသားတွေမှာတာဝန်အရှိဆုံးပါလူသားတွေကိုကယ်ဆယ်တယ်ကယ်ဆယ်တယ်ဆိုတာကပစ္စည်းတွေပုံပေးမှကယ်ဆယ်ရရောက်တာမဟုတ်ဘူးကယ်ဆယ်တယ်လို့ခေါ်တာမဟုတ်ဘူးကဗ္ဗမှာအဆိုးတွေနည်းနံတည်းများနည်းအောင်ကဗ္ဗမှာအကောင်းတွေတိုးနံတည်းများတိုးအောင်ဗုဒ္ဓဓမ္မကိုတတိလေးရှိရတာပြီးတော့ဖြစ်ကျင့်ကျင့်သုံးအထောက်ပေးကြပါလောကပူဒီကဗ္ဗအပူရှင်တွေကိုဓမ္မအလုံးနဲ့စုပ်ထုပ်ဖယ်ရှားဟန်တားပြီးတော့ပေးကြပါကဗ္ဗမှာအလိုအဆုံးဟာအခုတော့ဓမ္မပါဆိုတဲ့သဘောအနေနဲ့နာကိကြီးရလာပြီးတော့တတိပေးတာဗျ
ပတိပြီးတော့လည်းပဇက်ကမပါတော့ပဇက်နဲ့လာပေးတာတော့မဟုတ်ဘူးအမူအရာနဲ့လာပေးတာအမူအရာကလည်းတော်တော်ဆိုးတယ်လို့ပြောကြတယ်ဗျဘုန်းကြီးအိုးကြီးကတော့အညာရောက်နေလို့ဧည့်သည်ချင်းနဲ့မတွေ့လဲရဘူးဗျဧည့်သည်ချင်းဆိုတော့အမူအရာဆိုးတယ်ပြောတယ်အမူအရာဆိုးတာကအမှန်တော့တတိလာပေးတာပါအသင်လူသားတို့ခင်ဗျာကဗတ်အကောင်းဆုံးယရနာ၃လုံးနဲ့နေကြရတဲ့မြန်မာပြည်သူပြည်သားတို့ခင်ဗျာကဗတ်အထက်ဆုံးဓမ္မလက်နက်ကြီးကိုကိုင်ခွင့်ရတဲ့မြန်မာပြည်သူပြည်သားတို့ခင်ဗျာနဂကြီးကခေါ်တာနော်အတန်းကြီးကဆိုးပေမဲ့သူ့အာလောကတော့တရားသဘောနဲ့ဆိုဒီတိုင်းခေါ်တာလောကမှာဒီလောက်ဆိုးတဲ့ဘေးရန်ကြီးရှိနေပါလေခင်ဗျာဒီကြည့်ဆိုးတဲ့ဘေးရန်ဒီလည်းတော့မှအများကြီးကြမ်းနေပါသေးတယ်ခင်ဗျာဒီဘေးရန်တွေဟာအချိန်မရွေးနေရာမရွေးရောက်လာနိုင်ပါတယ်အတိုင်းအတာပမာဏလည်းခံမှန်းလို့မရပါဘူးဒါပေမဲ့ခင်ဗျားတို့ကခိုးကိုရမယ်လူတွေမဟုတ်ပါဘူးခင်ဗျာဒါကိုသင်္ကန်းကျင့်နေကြတဲ့ကျောင်းသားလေးတွေကျောင်းသူလေးတွေအားလုံးဆိုင်နေနော်။နာဂေကြီးပြောနေတာ။တရားသဘောနဲ့ပြောနေတာ။အသင်တို့တွေဟာခိုးကိုရမယ်လူတွေမဟုတ်ကြပါဘူးခင်ဗျာ။ကပ္ပအားအကောင်းဆုံးယရနာ၃လုံးနဲ့နေရတဲ့လူတွေပါ။ကပ္ပအထက်ဆုံးဓမ္မလက်နက်ကြီးဂင်ထားခွင့်ရတဲ့တကယ်လူတွေပါ။အရင်တုန်းကလည်းမြမပြင်းနာဝတ်တော်ဘာဘေးရန်အစိုးတွေအကျဉ်းချင်းလာခဲ့ဘူးပါလေ။ယရနာသုံးပါးယေစုတွေကြောင့်ဓမ္မစွမ်းရည်ထူးတွေကြောင့်အထဲကိုမဝင်ရဲလို့အပြင်နေမဲ့အလေးပြုအယိုသေးပြီးပြန်တော့တန်ဆုတ်ခဲ့ရတဲ့ဘေးရန်တွေဟာအများကြီးပါအများကြီးပါခင်တော့ဆုတ်ခဲ့တယ်။အခုလည်းနောက်မှဘေးရန်တွေအများကြီးရှိသေးတယ်ဆိုပေမဲ့အလားဖို့မသေးကြပါဘူး။ခင်ဗျားရဲ့ဓမ္မကိုခံအားကိုအမြန်တားမြင့်တင်ပေးကြမယ်ဆိုရင်နောက်မှကျန်တဲ့ဘေးရန်တွေအလေးပြုအယိုသေးပေးပြီးတော့နောက်ပြန်ဆုတ်သွားကြမှာမလာပါဘူးနောက်ပြန်ဆုတ်သွားကြခင်ဗျားရဲ့ဓမ္မကိုခံအားကိုသာအမြန်ဆုံးမြင့်ပေးကြပါတကယ်အဆိုးကိုနိုင်တာခင်ဗျားတို့ကံတဲ့ဓမ္မပါနာကကြီးရဲ့ပြောတာနော်တကယ်အဆိုးကိုနိုင်တဲ့အင်အားကတတိဥစည်းတဲ့ခင်ဗျားတို့လက်ထက်ကံထားတဲ့ဓမ္မကြီးပါအဲ့ဒီဓမ္မကြီးကိုမလော့ကံထားကြပါနောက်ကအစိုးရရှိတယ်ဆိုမဲ့လာဖို့မသေးချပါဘူးဒါပြင်မင်းကတော့ဘာလို့ပေါ်လာခဲ့တာလဲကွာနာကိတော့မင်းရင်ကျွန်တော်ကတော့ရှင်မန်းသိအောင်လို့လာခဲ့ရတာပါခင်ဗျာတဲ့နာကိကြီးကနော်ကျွန်တော်ကတော့ရှင်မန်းသိအောင်လို့လက်သေးရတာပါခင်ဗျာကြုံမလာရင်ခင်ဗျားတို့ကအေးဆက်ဆက်လုံးနေကြမှာကို့မှာဓာဝံအရှိဆုံးဖြစ်တယ်ဆိုတာလည်းသတိထားခြင်းမှာထားမိကြမှာကြုံမလာရင်ဘယ်လိုဆိုးတာတွေမရှိပါဘူးကွာရှိလားရှိလဲတို့စီမလာပါဘူးဆိုပြီးတော့အေးဆက်ဆက်လုံးနေကြမှာယန္နာတမဟုမြန်မြန်နုံနုံစီကခြင်းမပြုတ်ဓမ္မအလုပ်ကိုမြန်မြန်နုံနုံကျင့်သုံးခြင်းမပြုပြည်စလွဲအရေးအတွက်ပြည်ယုံလေးအချင်းစီယုံလေးအလောက်ကလေးတွေနဲ့ပဲပြီးနေကြမှာတော့ကျုပ်လာတော့ခင်ဗျားတို့ရှင်းမှန်းသိသွားတယ်ပေါ့ရှင်းမှန်းသိသွားတော့နဂကြီးကပြိုင်တယ်လည်းဟုတ်တယ်အကောင်းနဲ့မြန်မြန်တွေ့အောင်တွန်းပေးတယ်လည်းဟုတ်တယ်ဓမ္မရဲ့လမ်းစဉ်ကခုနစကားအထိုင်ပေါ့အဆိုးကိုနိုင်အကောင်းပိုင်အဆိုးကိုနိုင်ပြီးတော့အကောင်းပိုင်ဖို့အတွက်ဓမ္မကိုလက်ကင်ကြံသုံးနေကြရတာအဆိုးကိုနိုင်ဖို့အတွက်အကောင်းကိုပိုင်ဖို့အတွက်ဓမ္မကိုကင်ပြီးတော့လက်ကင်ကြံသုံးကြဒါကြောင့်ခင်ဗျားတို့အဆိုးတွေကိုနိုင်ဖို့ရာအတွက်ယရနာသုံးပါးခါရင်တဲ့ပုရှိကကြပါခင်ဗျာအကောင်းဆုံးဓမ္မလက်နဲ့ချီဖို့မလွတ်အောင်အမြန်ကင်ကြပါခင်ဗျာမလွတ်ဘဲနဲ့မလွတ်တန်းကိုမလွတ်ဘဲနဲ့ကင်ထားကြပါခင်ဗျာထက်အောင်လည်းတွေးပြကြခင်ဗျာ
တုံးနေလို့ရှိရင်အရေးကြုံခုတ်ရင်မပြတ်ဘူးခင်ဗျခင်ဗျားတို့မှာရှိတဲ့ယရနာတော့အံ့ဘွယ်ယရနာကြီးဗျာအဆုံးမတည်းများအကုန်နိုင်တဲ့ယရနာကြီးဓမ္မလက်နဲ့ကြီးရလဲအဆုံးမတည်းများအကုန်နိုင်တဲ့လက်နဲ့ကြီးအဲ့ဒါကိုသရတရားရှိစေနဲ့သတိဆွဲဆွဲမြင်းမြင်းနဲ့ဒီဒီငင်းငင်းအတိညာနဲ့ခြင်နိုင်ကြပါထက်အောင်လေးနေ့စဉ်မှန်မှန်သွေးပေးကြပါအကောင်းဆုံးကြီးအနာချထားပြီးတော့အစိုးဆုံးကခေါင်းပေါ်တန်နှန်းသွားတာခံလဲရရင်တော့အတင်တို့တွေဟာအညံ့ဆုံးကဘာမှာအညံ့ဆုံးလူတွေဖြစ်ကုန်တော့မယ်မရှိရင်ကျုံမပြောလို့ပါဘူးခင်ဗျာခင်ဗျားတို့ကရှိတယ်ခင်ဗျာကဘာအံ့ပွဲအခက်ခဲမှန်သမျှပြည်လဲအောင်ဖြည့်ရှင်းပေးနိုင်တဲ့ဓမ္မဆိုတဲ့အကောင်းဆုံးလက်နက်ကြီးရှိတယ်ခင်ဗျာမရှိရင်ကျုံမပြောလို့ပါဘူးခင်ဗျားတို့ရှိတယ်ရှိရတာနဲ့အဲ့ဒီအရှိကြီးကိုဘယ်နှမှာချပြီးတော့မှနေကြမယ်ဆိုရင်အစိုးဆုံးကခေါင်းပေါ်တန်နှန်းသွားတာခံရမယ်အကောင်းဆုံးဘိမှာချပြီးအစိုးဆုံးခေါင်းပေါ်တန်နှန်းသွားတာခံလိုက်ရရင်တော့ကဘာအညာဆုံးလူတွေဖြစ်ကုန်တော့မယ်ခင်ဗျာဒါကြောင့်အညာဆုံးကြင်ကြပါယရနာသုံးပါးနဲ့တစ္ဆာပြုပြီးတော့မေတ္တာလည်းများများပို့ကြပါခင်ဗျာမေတ္တာလည်းလာတောင်းတယ်နော်နာဂိကကိုယ်ခံအားများများရအောင်လည်းတတိမလွတ်တန်းကြိုင်ပြီးတော့နေဆံဆောင်အားတွေမြင့်ပေးကြပါကဘာအခဲအခဲပါပြည်လဲအောင်ယရနာသုံးပါးနဲ့တစ္ဆာပြုလို့မေတ္တာတွေနေရနေတဲ့ဆက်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 ပို့ပေးကြပါယရနာသုံးပါးအင်အားနဲ့တစ္ဆာပြုပြီးမှပို့တဲ့မေတ္တာကပို့အစွမ်းထက်တယ်အဲကြောင့်မေတ္တာများများပို့ကြပါဒီလသမားတွေပညာဓမ္မလက်နဲ့ကိုမလွတ်တန်းကြင်ပြီးတော့ဖြည့်ကျင့်မြင့်တင်ပေးကြပါထဲအောင်လည်းမှန်မှန်သိပေးကြပါပြီးတော့နာဂိကြီးကပြောသွားသေးတယ်အဆိုးတွေကအပြင်းနဲ့မကဘူးခင်ဗျာခင်ဗျားတို့ခန္ဓာထဲမှာလည်းပိုပေးသောနာဂေကြီးလာနေပြီခင်ဗျာ။ထပြေးလို့မလွတ်ပါဘူး။နာပေးသောနာဂေကြီးလည်းလာနေပြီခင်ဗျာ။ထပြေးလို့မလွတ်ပါဘူး။သေပေးသောနာဂေကြီးလည်းလာနေပြီခင်ဗျာ။အခဲအခဲအချက်အတဲမျိုးစုံကိုဖန်တီးတဲ့ကိတ္တတာနာဂေကြီးတွေလည်းအလုံးလိုက်အခဲလိုက်လာနေကြပါပြီခင်ဗျာ။ဓမ္မလက်နဲ့တာခြားထားလို့တော့ခင်ဗျားတို့ရဲ့ကိလေသာနာဂေကြီးကဩအပြင်ဘက်ကပဟိဒနာဂေတေကိုပါလက်ရခေါ်ခေါ်ပြီးတော့အပူရှင်တွေတလှမ်းနေတဲ့အောင်လုံနေကြပါတယ်ခင်ဗျာကိလေသာနာဂေကြီးရဲ့လက်ချောက်ဆရာကြီးတွေခင်ဗျာနောက်ဘဝရောက်ပြန်တော့လဲတရားမလုံးတော့ရအပေဒုက္ခနာဂေကြီးတွေလည်းချောက်ဆရာကြီးတွေလာနေပြီခင်ဗျာခင်ဗျားတို့ရဲ့ယရနာ၃ပါးဆိုတာဒီအခဲအခဲတွေပြည်လဲအောင်ဖြည့်ရှင်းပေးဖို့ပေါ်လာတယ်တကိလေသာအစိုးရကိုဖြည့်ရှင်ပေးဖို့ဖယ်ရှားပေးဖို့ကန့်ခွာထင်းချုပ်ရှောင်တိန်ပေးဖို့ပေါ်လာတာတန်တရာဒုက္ခနာဂိတ္တအာလုံလုံးမြောက်နေအေးဖို့မလောမြောက်မနေအေးသေးခင်မှာလဲအနာယုလုံးမနိုင်ဖို့ပေါ်လာတာအကောင်းဆုံးရှိတာကိုအမြန်သုံးရသမားခင်ဗျာလာပြီးတော့တတိပေးသွားတာဗျဒါကိလေသာကြီးအပူရှင်ကြီးကများလုံးတော့ကဘာအပူရှင်နဲ့တက်တာကိလေသာအပူရှင်ကြီးကများလုံးအကြည့်လို့ဖောက်ပြန်မှုတွေတအားများလာတယ်မေတ္တာတတ္တရာယော့ယော့သွားတော့ကဘာတယံဇာတ္တတွေကလည်းတစားတစားပျောက်ကွဲတယ်တစားတစားခန့်ချောက်တယ်ပြောင်းရွှေ့ကုန်ရတယ်ကဘာတယံဇာတ္တတွေကဟုတ်တယ်လူကပဒနာသူကဒီအဆိုးတွေကတက်မဲ့တွေကပေါ့ခင်ဗျားတို့ကောင်းရင်တော့ကျုပ်တို့ကောင်းပေးမယ်ခင်ဗျာကျုပ်တို့အဝကျွေးမယ်ခင်ဗျာခင်ဗျားတို့အပူရှင်တွေမလျှော့ရင်မယုံသိရင်တော့ကျုပ်တို့ကတော့အဆိုးကြီးပြရမှာပဲခင်ဗျာဟောတက်မဲ့တွေနော်တက်မဲ့တွေအဲ့ဒါတက်မဲ့အဆိုးတွေနဲ့ရင်ဆိုင်ရတဲ့ဒုက္ခကလည်းမသိဘူးဗျတက်ရှိခြင်းရင်ဆိုင်ရတဲ့ဒုက္ခလည်းကိလေသာကြာခံတာပါတော့ကျောက်ဆရာကြီးတွေပေါ့ဗျာတရားကိုတဏ္ဍာလေးတွေတဏ္ဍာသူလေးတွေလက်တွေ့လာပြီးတော့ကြံတောင်းနေကြတာတဏ္ဍာလေးတွေတက်ပြီးလည်းရတာအဲ့လိုအခက်အခဲတွေရှိနေလို့တကိုယ်ကြီးအခက်အခဲတွေပြည်လဲအောင်ဖြည့်ရှင်းဖို့
မိမိတို့ကစမ်းဆောင်နေတဲ့ပုံကိုယ်တွေဆိုတော့လောကကပ္ပအခဲအခဲကြီးပြည်လျောင်းပြည်ချင်းပင်းနိုင်ဖို့ဆိုပြီးတော့တဏှာနဲ့တက်ကြတာတရားလုံးတွေလက်တွေအထောက်ကြတာတရားဆောင်အားတွေကိုရအောင်ယူနေကြတာကန္နာမှာဆိုးတာလည်းရှိတယ်ကောင်းတာလည်းရှိတယ်ဒီပိတာဆိုးရရှောင်းလို့ရတယ်ဒုက္ခဆိုးရှောင်းလို့မရဘူးဘုန်းကြီးဝကြီးတရားဟောရင်လည်းကြားတယ်မလားအဟံအဟံဆိုတာကိုယ်ကတမင်လောက်တာမဟုတ်ဘူးခန္ဓာထုတ်ထုတ်ပေးတာခုနကပြစ်လို့ပေါ့သူတမင်လောက်တာမဟုတ်လက်တော့ထုတ်ပေးတာလေဟဲ့နကင်းမင်းကလက်ဆောင်လာပေးတယ်လေဆိုတရားမင်းဆိုးလာကြည်လားဆိုတော့ကျွန်တော်လည်းဒါပဲရှိတာခင်ဗျာသူကလည်းပေးစီရဒါရှိတော့ဒါပဲပေးရတာခင်ဗျာခင်ဗျားတို့ညံရင်းနဲ့ကြည်ပြီးသုံးရပေါ့ခင်ဗျာကိုယ့်အကူသုံးသပ်ကြပေါ့ဘာလို့ရမှလဲဆိုတာကျုပ်လာတာအကြောင်းကိုခင်ဗျားတို့ဆုံးต้องตัดไปส่งแฟชี่บ่ครับเนี่ยนะแกก็เนาะจุกก็เลยชี้จาลาไปแล้วขันธ์แล้วกูก็บ่งบ่งนี่อ๋อจิวเฮ้เตียฮ้อတော့เมียอะหันอะหันเนี่ยบาลาลาลุถาเลยกั่วจังโหเลยด่าไปชี้ด่าเปียชี้ด่าไปไปอ่ะญาณชี้โหต้องตัดส่งแฟชี่ต้องชะบ่กูတော့สุดแล้วไอ้ขันธ์อนิจจเมียเล็บเปียတော့งาอะหันลุอยากจะนับป่ะดีกว่าခန္ဓာရဲ့ဒုက္ခသဘောညင်းဆဲတဲ့ဒုက္ခသဘောမင်းကလက်တွေ့ပြတော့ဇာတွေ့တဲ့လက်တွေ့ကထိရောက်တာဆိုတော့ငါသဘောပေါက်ပါတယ်ကွယ်မင်းရဲ့ခန္ဓာရဲ့အလိုမလိုက်တဲ့ကိုယ်အလိုနဲ့ဆန့်ကျင်ပလက်တဲ့ကိုယ်ကိုမြဲတမ်းအာနာဆန်တတ်တဲ့အနတ္တသဘောလက်တွေ့ပြတော့အဟံလို့ရတော့နှစ်ပါတော့ကွာဒါမျိုးလေးပေါ့ဗျာအဲ့ဒါအဆိုးကိုနိုင်အောင်လုပ်တယ်ဟုတ်တယ်လေဖြစ်ကတည်းကရှောင်တဲနိုင်ရင်ဘယ်အဆိုးမှပဲအစိုးနဲ့တွေ့ပြီကိုမအရှုံးကိုမထွက်တာရ။အမြဲကြည့်ပဲပေါ်မှာပဲဗျ။ခန္ဓာမှာအိုဒုက္ခရှိတယ်။အိုဘင်းနဲ့ကိလေသာနဲ့ဆောင်တဲ့ဆောင်တဲ့နိုင်ရင်အိုမှုအကြောင်းပြုအိုခရအောင်ယူတတ်မှာပဲဗျ။နားလာရင်လည်းကိလေသာနဲ့ဆောင်တဲ့နိုင်ရင်နာဒုက္ခအကြောင်းပြုနာခရအောင်ယူတတ်မှာပဲဗျ။တရားအစိုးတွေကအတွမ်းမာရောအပြင်းမာရောကိုယ်ကိုအားပြိုင်နေကြတယ်ပြန်လာလဲဟုတ်တယ်အကောင်းနဲ့ဉာဏ်ဉာဏ်တွေ့အောင်တွမ်းလာလဲဟုတ်တယ်ခုနနာဂိကလည်းတိတိုင်းနဲ့ဘယ်လိုလဲခင်ဗျာကျုပ်တို့နာဂိကရှိကနေရမှာလားခင်ဗျာခင်ဗျားတို့ကပ္ပအံပွဲယရနာသုံးလုံးနဲ့နေတဲ့လူတွေကရှေ့ကမနေနိုင်ကြတော့ဘူးလားခင်ဗျာခင်ဗျားတို့ကပ္ပအထက်ဆုံးဓမ္မလက်နက်ကြီးကင်ခွင်ရတဲ့လူတွေကကျုပ်တို့ရှေ့ကမနေနိုင်ကြတော့ဘူးလားခင်ဗျာနာကိကလာပြိုင်တာနော်ဟဲ့နာကိငါတို့ကရှေ့ရနေရမှာပါဟာဗဇက်ပြောနေရှေ့မရောက်ပါဘူးခင်ဗျာတတိဝရိယမောင်းတင်ပြီးတော့တတိဝရိယနဲ့စိတ်ကိုမောင်းတင်ပြီးတော့ရှေ့တက်ကြပါခင်ဗျာတကယ်တော့ခင်ဗျားတို့လူသားတွေကကျုပ်တို့နာကိရရှေ့ကနေရမှာပါခင်ဗျာကျုပ်တို့နာကိတရားခင်ဗျားတို့အမွင့်ပေးတာနာခံနေရမှာပါခင်ဗျာသွားဆိုသွားမလာနဲ့ကမလာနဲ့စတဲ့ပြင်ခင်ဗျားတို့အမွင့်ပေးတာကျုပ်တို့ကနာခံရမှာပါခင်ဗျားတို့ရဲ့ယရနာ၃ပါးခင်ဗျားတို့ရဲ့ဓမ္မကကျုပ်တို့နာကိနေရှင်ကြည့်ရင်အဆများစွာသင်္ကန်းကလေးမကအာပါလွန်နေခင်ဗျာခင်ဗျားတို့ရဲ့ယရနာ၃ပါးနဲ့ရှင်ကြည့်ရင်ခင်ဗျားတို့ရဲ့ဓမ္မအားနဲ့ရှင်ကြည့်ကျုပ်တို့နာကိဆိုတာစကားတစ်ခုလုံးပြောစီရဘာမှမဟုတ်ဘူးခင်ဗျအသေးအဖွဲလေးရကျွန်တော်နာကိကပြောတတ်တဲ့တရားသဘောလေးတယ်နော်အဲ့ဒါမှကိုယ့်ရဲ့အကောင်းကိုပိုင်နိုင်တဲ့တရားအလုပ်ကိုခါတိုင်းတည်းပို့ပို့ပြီးတော့ကြိုးစားဖြစ်တော်မှာဗျအကောင်းတွေများအောင်တို့အောင်ပွားအောင်လည်းလုပ်ဖြစ်တော်မှာဗျတို့အောင်ပွားအောင်လည်းလုပ်နေရမှာပဲကိုယ်တကူရေးအဆိုးနိုင်ရေးအကောင်းပိုင်းရေးကိုပတ်ဝန်းကျင်အဆိုးနိုင်ရေးအကောင်းပိုင်းရေးဟောဒီကဘာကြီးပါကွာဓမ္မလက်နဲ့ရှိထားတဲ့ပုဂ္ဂိုလ်ဆိုတော့ကဘာကြီးပါအဆိုးနိုင်အကောင်းပိုင်းဖို့အတွက်မိမိရဲ့သတိဥရှိတဲ့မေတ္တာတရားယန္နာသမဏေသစ္စာပြုပြီးတော့မှမေတ္တာတွေပို့လို့ပေးတဲ့ဓမ္မအများကြီးသုံးပြကြမှာရကိုလည်းငင်းချမ်းပေါ့ဗျာကဘာလည်းငင်းချမ်းပေါ့ကိုလည်းငင်းချမ်းအများလည်းငင်းချမ်းပေါ့ဒါကြောင့်အကောင်းကိုအဆိုးအဆိုးရှိတဲ့ကြောင့်လာလောက်ကြရတာပါအဆိုးကြောင့်ကအကောင်းတွေကုန်တတ်တာပါမြတ်စွာဘုရားကြည့်လေအရဟံဆိုတဲ့ခေါင်းတော်လေက
ကိုယ်တဏ္ဍာမှာအဆိုးဆုံးဖြစ်တဲ့ကိလေသာကိုအကောင်းဆုံးနိစနစ်နဲ့အနယုလုံးမဖြစ်ကမှာအရဟံဆက်ကိုရပြီးဗုဒ္ဓဖြစ်တာတဲ့အဲ့ဒါအဆိုးဆုံးကိုနိုင်ကြလို့ရတယ်အကောင်းဆုံးကုန်တော့အဆိုးဆုံးအဆိုးဆုံးကြောင့်တရားရှင်အရဟံကုန်တက်လာတာကိုယ်တဏ္ဍာမှာအဆိုးဆုံးဖြစ်တဲ့ ကိလေသာမှန်တယ်များကိုဘာသာနာနည်းတွေကအကောင်းဆုံးနည်းနဲ့အကုန်လုံးအနိုင်အကုန်လုံးအနိုင်အယအနိုင်ယူသွားနိုင်တယ်ကြောင့်ရဟန်းစကုံရလာတယ်အတွင်းကအဆိုးတွေမကဘူးအပြင်ကအဆိုးတွေခရကနိုင်နေတော့အင်္ဂုလိမာလာတို့လိုအာလောကပလူတို့လိုနာလာကြီးရှင်ဆိုးကြီးတို့လိုမိဒ္ဒအဆိုးတွေကိုလေ เมตตาอยิงคันเนี่ยธรรมสวนอาญาภิกษุอกางสงนี้สนิทเนี่ยไหลมาตัวออกยินจีตัวออกเต็มมวยตัวออกอปีอไตไหลมายินจีตัวออกตนเต็มสงมาลั้นปัดรอมุนัยเลยだจองปุริตธรรมสารทีဆိုတဲ့အကုန်ပုံကြီးကိုရအဆိုးကိုနိုင်ထားလို့ရတာဗျအဆိုးကိုနိုင်ထားလို့ ဘုရားရှင်ရဲ့အကောင်းနေဆိုတဲ့အကောင်းဆုံးကုန်လေရတာနောက်ပြီးလောကဥပမာကြည့်ပါဦးဆရာဝန်ကြီးဆေးဆရာကြီးဆရာဝန်ကြီးဆေးဆရာကြီးဘာဖြစ်လို့ကုန်တတ်တာလဲယောဂါကြောင့်လူမမာရဲ့ယောဂါကြောင့်ယောဂါအဆိုးတွေကြောင့်ဆရာဝန်ကုန်တတ်တာနော်ဆေးဆရာကြီးကုန်တတ်တာနော်လူတွေမှာဘာအနာမှမရှိတော့ဘူးဆိုရင်အလုံးကြမ်းမှန်နေကြမယ်ဆိုရင် ဆရာဝန်ကုန်ပြောလို့ပဲရုံတော့မလဲဒါတိတော့မလဲဒီဆရာဝန်ကသိတော်တာဗျဘတော်တာတဲ့လေယောဂပြောင်းကိုနိုင်ပါယောဂပါခေါ်တာလေလာမှာပေါ့ယောဂဆိုတဲ့အဆိုးကြောင့်သာဆရာဝန်ကုန်တတ်တာဆရာဝန်နေဆရာဝန်ပညာတင်ကြတာကကိုယောဂအဆိုးကိုစိန်ခေါ်ပြီးတော့မှတင်ကြတာနော်အနိုင်ယူဖို့လွန်ဖို့ပျောက်အောင်ကူဖို့ ကျွမ်းကျင်ဖို့လေ့လာသင်ယူကြတာယောဂအဆိုးကြောင့်ဆရာဝန်ကုန်တတ်တာဆေးဆရာကုန်တတ်တာထို့အတူပဲကုဏဒုက္ခနဲ့ကိလေသာဆိုတဲ့အဆိုးကြောင့်ယောဂီပုဂ္ဂိုလ်ရဲ့ကုန်တတ်တာတော့တော်ရပါဒီပုဂ္ဂိုလ်အတော်တော်တယ်ဒီမောင်ပဲလူတို့ငါပဲလူတို့များတဲတော်တယ်ဒါလို့စိတ်ညစ်စရာနေတွေ့တာအပြုံးမပြည့်ဘူးတည်တည်ငြိမ်ငြိမ်အေးအေးချမ်းချမ်းနဲ့ ရုပ်ရှုပ်တဲ့လောကကြီးထဲမှာရှင်းရှင်းနဲ့တကယ်နေတတ်တာဒါပေးရန်ပေါ်တဲ့လောကထဲပေးရန်လုံးလုံးချုံချုံနဲ့ဓမ္မအစွမ်းနဲ့နေတတ်နေတာဗျာဘုလိုတရားအထုတ်ကြတာကဘုအဆုတ်စင်ခေါ်ပြီးအထုတ်တာခုနကပြောတဲ့ကိလေသာနဲ့ရှောင်တိမ်ပြီးတော့ဒုက္ခတွေအနှံ့ယူလုံးမိုးတဲ့အလုပ်အဆိုးကိုစင်ခေါ်တဲ့အလုပ်ဒါကြောင့်ဒုက္ခခန္ဓာဒုက္ခဆိုတဲ့အဆိုးကိလေသာအဆိုးတွေကြောင့် တရားကျင့်ကြံအထောက်တဲ့သူတော်ကောင်းတွေရဲ့ဂုံတက်တာအဆိုးကြောင့်ပဲယောဂီဂုံတက်တာအဆိုးမရှိရင်ယောဂီပဲဂုံတက်မလဲဟုတ်တယ်လောကမှာအကောင်းရဲ့ကြံခံမှုကိုအဆိုးနဲ့ဆန်းရတာအဆိုးနဲ့အဆန်းခံမှာအကောင်းကိုအတည်ပြုလို့ရတာအဆိုးနဲ့ဆန်းလဲလို့အဆန်းမခံရင်အကောင်းကိုအတည်ပြုလို့မရဘူးအကောင်းရဲ့ကြံခံမှုကိုအဆိုးနဲ့ဆန်းရအဆိုးနဲ့အဆန်းခံပြီးဆိုတော့မှ ဒီအကောင်းကကောင်းနေလို့အတည်ပြုလို့ရတာပါပြီးတော့အနာယောဂဆိုတဲ့အဆိုးကြောင့်ဆေးဝါးတွေကုန်တတ်တာနော်ဒီရှိညာတိကောင်းလားတိကောင်းလားဘယ်လိုလဲဗျအာဘယ်လိုရှိညာဘယ်လိုရှိရပေယောဂအတွက်သာဆိုရင်တစ်ခါတစ်ခါလောက်ပဲသုံးလိုက်ရတယ်ယောဂသတ္တသွားတာပျောက်သွားတာတိကောင်းလားဟုတ်ရှိရဒီရှိညာသုံးလိုက်ရအနာယောဂရှင်းရှင်းသက်သာသွားတာရှင်းရှင်းပျောက်သွားတာ စသည်ဖြင့်အနာအဆိုးကြောင့်ဆေးတွေကုန်တတ်တာဒါနုလိုပဲခန္ဓာဒုက္ခအဆိုးကိလေသာအဆိုးကြောင့်တရားဆိုတဲ့ဆေးတွေကုန်တတ်တာတရားအာမထုတ်ပဲကိုမနေနိုင်တော့တရားမကျင်ပဲကိုမနေနိုင်တော့နေမကောင်းတဲ့ပုဂ္ဂိုလ်ဆေးမသုံးပဲနေကိုမနေနိုင်တော့ဇာနုလိုပဲဒုက္ခကိလေသာနဲ့နေရတဲ့ပုဂ္ဂိုလ်များလည်းတရားအလုံးမလုပ်ပဲကိုမနေနိုင်တော့ တရားရဲ့ကုံတွေကိုသိရတာလေအဆိုးတွေကြောင့်ဒါကြောင့်
คุณอาสอโซว่าပြောတယ်လို့ပေါ့မိုက်တယ်ဆိုတာကိလေသာအဆိုးကြောင့်လိမ္မာတယ်ဆိုတာကိလေသာအဆိုးကိုဖြတ်တန်းနိုင်တဲ့ကြောင့်အကောင်ကိုနိုင်ယူနိုင်တဲ့ကြောင့်နောက်ပဲဆုံးကြတော့လောကုတ္တရာတိပြင်ကြရုံပေါ့ဒါကြောင့်ယောဂကြောင့်သာစီစရာစွမ်းတာတိနိုင်သည်ရှင်းစရာတွေဆရာဝန်တွေစောင့်မှန်သိရယောဂကြောင့်သိရတော့ပါယောဂကိုသွားအပြစ်မတင်ပါနဲ့ယောဂအဆိုးကြောင့်သာဒီဆရာဝန်တွေအလုပ်ဖြစ်နေကြတာဆရာဝန်တွေရဲ့ဂုဏ်တွေသိနေကြဆရာဝန်တွေကိုအားကိုးနေကြတာပါယောဂကြောင့်သာရှိဆရာစွမ်းတာတည်နိုင်သည်ရုပ်နာခန္ဓာကိလေသာဟုအပူကြောင့်သာကောင်းစွာကျင့်တတ်သူတော်မြတ်၏မြင့်မြတ်ထူးဆန်းလွယ်စွမ်းဖြစ်ထွန်းပေါ်လာသည်ခန္ဓာဒုက္ခရဲ့ကိလေသာရဲ့ဒီဒုက္ခကိလေသာအပူတွေကြောင့်မလို့တရားကျင့်ကြံအထုတ်တဲ့ပုဂ္ဂိုလ်ရဲ့စွမ်းရည်တွေအောင်းအိုးစရာကောင်းလောက်အောင်နီးယူရလောက်အောင်ကြီးညိုပဲကောင်းစရာကြီးညိုပဲကောင်းလာတဲ့စွမ်းရည်တွေကိုသိရှင်းနားလည်ခွင့်ရကြတာဒုက္ခကိလေသာနဲ့စမ်းကြည့်တော့အစမ်းခံနိုင်တယ်ဆိုတော့အာဃလူဆိုပဲစွမ်းကြယောဂအများရှိနေညာရဲ့ဆေးဝါးစွမ်းအင်အာနိသင်ပေါ်လွန်တင်ရှားသည်ယောဂရည်ရှိနေလို့သာဈေးအစွမ်းသိရတာပါယုံနံခန္ဓာကိလေသာဟုအပူအများရှိနေညာ၍တရားစွမ်းအင်အာနိသင်ပေါ်လွန်တင်ရှားသည်ခန္ဓာဒုက္ခနဲ့ကိလေသာအစိုးရရှိနေလို့ဩပြင်တိကနာကိတ္တလိုအစိုးရရှိနေလို့တရားအမထုတ်ပဲမြင်နိုင်ကုသိုလ်မလုပ်ပဲမမြင်နိုင်ယန္နာသုံးမှမရှိကပဲမမြင်နိုင်ခါတိုင်းတိုးတိုးပြီးတော့ဖြစ်ကျင်တရားအစွမ်းနေပေါ်ပြီးတော့ပေါ်လွန်လာတာတရားကကိုဆက်ဆောင်လာတာဘေးရန်ကြောက်ရင်ကျုပ်တို့ကများများကြင်ကြာအားထုတ်ပေးပါခင်ဗျာလောကကြီးမှာကြောက်စရာတွေသိပ်ပေါ်ပါတယ်ခင်ဗျာအတင်းမာရောအပြင်းမာရောအဲ့ဓာဒီကိုနိုင်ရအနိုင်ရဖို့အနိုင်ရနိုင်ဖို့ရအတွက်အဲ့ဒီဘေးကလွတ်ဖို့ရအတွက်ကျုပ်နဲ့များများပေါင်းပါခင်ဗျာလို့တရားကဖိတ်ခေါ်နေတာရုပ်နာခန္ဓာကိလေသာဟုအပေါ်အများရှိနေညာ၍တရားစွမ်းအင်အာနိသင်ပေါ်လွန်ထင်ရှားသည်အဆိုးကြောင့်သာအကောင်မှမြင့်ကတိုးတက်သည်အဆိုးကြောင့်အကောင်ဤတိုးတာဒါကြောင့်အဓိကတော့အဆိုးကိုနိုင်ခြင်းအကောင်ကိုပိုင်ခြင်းဒါလေးနည်းနည်းချက်ပြောရင်တရားဆိုတာဧမိဘမပေးနိုင်တာတောင်ပေးနိုင်တယ်ပိဿံပေးဝယ်လို့မရတာအကောင်ပေးနိုင်တယ်ဟုတ်တယ်ဘယ်သူဒီကိုယ်ကိုဘလောက်ချစ်တယ်ပြောပြောကိုချင်းချင်အားထုတ်ပြုတ်လို့တဲ့တရားလောက်တော့ဘသူမှအွဲစီအောင်ပေးလို့မရပါဘူးအမေကကိုယ်ဘလောက်ချစ်တယ်ပြောပြောကိုလို့တဲ့ကိုအားထုတ်တဲ့တရားလောက်တော့အမေမပေးနိုင်ပါဘူးအဖေကိုယ်ဘလောက်ချစ်တယ်ပဲပြောပြောကိုချင်းချင်အားထုတ်ပြုတ်လို့တဲ့တရားဆောင်အားလောက်တော့အဖေမပေးနိုင်ပါဘူးပိုက်ဆံဒီဘလောက်ပဲအဝင်ဆန်းတယ်ပြောပြောတရားလောက်တော့ပိုက်ဆံကအဝင်မဆန်းပါဘူးဒါကြောင့်မိဘမပေးနိုင်တာအကုန်ပေးနိုင်တယ်ပိုက်ဆံပေးဝယ်လို့မရတာအကုန်ပေးနိုင်တယ်နေကအခက်အခဲမှသမျှပြည်လဲအောင်ပြည့်ရှင်းနိုင်မိဘအရင်တော့မပြည့်ရှင်းနိုင်တဲ့အခက်အခဲပိုက်ဆံပေးပြည့်ရှင်းလို့မရတဲ့အခက်အခဲဘယ်သူအမိတ်နဲ့မှတားမရနိုင်တဲ့အခက်အခဲအလုံးကိုကိုယ့်ရဲ့အားထုတ်ထားတဲ့ကြိုးစားထားတဲ့တကောလို့ခေါ်ရတဲ့တရားများကဖြည့်ရှင်ပေးနိုင်တယ်တားမြစ်ပေးနိုင်တယ်အဲ့လောက်စွန့်နေတော့ခံနိုင်မှုစွန့်အားရင့်ကျက်မှုစွန့်အားကိုပေးတယ်အရှုပ်ပေါ်တဲ့လောကမှာ तू မလှုပ်ရတော့ဘူးတည်တည်ငြိမ်ငြိမ်နေနိုင်တယ်ဘေးရန်ပေါ်တဲ့လောကထက်မှထိတ်ထိတ်ပြပြထိတ်ထိတ်လန့်လန့်နေရဘူးတည်တည်ငြိမ်ငြိမ်အေးအေးချမ်းချမ်းလုံလုံဆောင်ဆောင်နေရမယ်နောက်ဆုံးတော့ဒုက္ခအားလုံးချုပ်ငြိမ်းတဲ့လောကုတ္တရာနိဗ္ဗာန်အထိရောက်ဖို့သေချာဖို့လမ်းကြောင်းကြီးဒါကြောင့်ကြိုးစားတဲ့အခက်ကလေးမှာကြိုးစားကြအိမ်ကြတော့လေဒီအလုပ်ကလေးကိုဆက်ပြီးတော့လုပ်ကြဒါလေးလိုက်ဆိုကြမယ်ယောဂကြောင့်သာစိစရာစွမ်းတာတည်နိုင်သည်ရုပ်နာခန္ဓာကိလေသာဟုအပူကြောင့်သာကောင်းစွာကျင့်တတ်သူတော်မြတ်၏
်မြင့်မြတ်ထူးဆန်းမြင့်မြတ်ထူးဆန်းလူအစွမ်းလူအစွမ်းဖြစ်ထွန်းပေါ်လာသည်ဖြစ်ထွန်းပေါ်လာသည်ယောဂအမြယောဂအမြရှိနေညာ၍ရှိနေညာ၍ဧဝစွမ်းအင်ဧဝစွမ်းအင်အာနိတေပေါ်လွင်ထင်ရှားသည်ပေါ်လွင်ထင်ရှားသည်ယုတ်နံခန္ဓာယုတ်နံခန္ဓာကိလေသာကိုကိလေသာကိုအပူအမြအပူအမြရှိနေညာ၍ရှိနေညာ၍တရားစွမ်းအင်တရားစွမ်းအင်အာနိတေပေါ်လွင်ထင်ရှားသည်အစိုးကြောင့်သာအစိုးကြောင့်သာအကောင်းမှာအကောင်းမှာမြင့်ပါတိုးတက်သည်မြင့်ပါတိုးတက်သည်ယောဂကြောင့်သာယောဂကြောင့်သာသိစေယသိစေယသန္တာတိနိုင်သည်သန္တာတိနိုင်သည်ယုတ်နံခန္ဓာယုတ်နံခန္ဓာကိလေသာကိုကိလေသာကိုအပူကြောင့်သာအပူကြောင့်သာကောင်းစွာကျင့်တတ်သူတော်မြတ်၏သူတော်မြတ်၏မြင့်မြတ်သူဆန်းမြင့်မြတ်သူဆန်းလူအစွမ်းလူအစွမ်းဖြစ်ထွန်းပေါ်လာသည်ဖြစ်ထွန်းပေါ်လာသည်ယောဂအမြယောဂအမြရှိနေညာ၍ရှိနေညာ၍ເຊວາສວັນເອງເຊວາສວັນເອງອານິເຕອານິເຕບໍ່ລ້ວນຖິນຊາຕິບໍ່ລ້ວນຖິນຊາຕິຍົກນັງຄັນດາຍົກນັງຄັນດາກິເລຕາຫູກິເລຕາຫູອະປູອະມຍາອະປູອະມຍາຊິເນຍາຍ້ວຍຊິເນຍາຍ້ວຍດຍາສວັນເອງດຍາສວັນအာနိတေအာနိတေပေါ်လွင်ထင်ရှားသည်ပေါ်လွင်ထင်ရှားသည်အစိုးကြောင့်သာအစိုးကြောင့်သာအကောင်းမှာအကောင်းမှာမြင့်ပါတိုးတက်သည်မြင့်ပါတိုးတက်သည်အယောင်အစိုးကင်းကြောင့်အကောင်းပိုင်ကြောင့်ဆွမ်းအကောင်းများကိုနေ့စနစ်ကောင်းကောင်းရနိုင်ကြပြီဖြစ်လို့တစ်ပတ်လုံးမှာတော့နေ့စဉ်နေ့စဉ်အဆက်မပြတ်သာအာမြန်ပြင့်တင်ကြိုးစားတော့မယ်လို့တတိယဝရိယနဲ့စိတ်မောင်းတင်ပြီးတရက်တရက်ကိုတစ်သက်တစ်သက်လောက်တန်ဖို့ထားကြိုးစားအားထုတ်နိုင်လွယ်ကြပါစေကုန်တည်းကျမ်းမှာချမ်းသာလို့ဘိတ်ကင်လိုဆန္ဒပြကြပါကြပါ